မင်္ဂလာပါရှင်ဒီဆရာနာရှင်တော်လိုင်းမှာအဓိကကျတဲ့အသက်သွေးကြောတစ်ခုဖြစ်တဲ့ထပ်ပို့ပိုင်းမှာ digital နည်းပညာပိုင်းကိုသုံးပြီးထပ်ပို့ငွေရှာနေကြတဲ့ YouTube channel တွေ website တွေကလည်းဒီနောက်ပိုင်းမှာအတော်လေးတွင်ကျဲလာပါတယ်အဲ့ဒီထဲကမှပရိသာပင်ဆိုတဲ့ YouTube channel ကလည်းတော်လန်ပြည်သူတွေနဲ့စိမ့်လာမယ်တော့မထင်ပါဘူးဒီတစ်ခါຫນွေဦးသူရဲ့ကောင်းများအစီအစဉ်မှာပရိသာပင် YouTube channel ရဲ့ဦးဆောင်သူတဦးဖြစ်တဲ့ရဲဘော်ဝင်းထင်ရဲ့အကြောင်းကိုပြောပြသွားမှာပါဒါလို့လေလူသိများတဲ့ရဲဘော်ဝင်းထင်က NUG လက်အောက်ခံတောင်ပိုင်းတိုင်းဒေါနာစစ်ကြောင်းကရဲဘော်တက်ရောက်ပါတော်တဲ့တောင်ထဲမှာရှိနေပေမဲ့အခက်အခဲအမျိုးမျိုးကြားကရဲဘော်တွေကိုထောက်ပံ့နိုင်အောင် YouTube ကတဆင့်ဝင်ငွေရှာနေတဲ့သူ့ရဲ့အကြောင်းကိုဆက်ကြည့်ကြရအောင်ပါဘရီဒါဘင်းကိုဘယ်သူဝင်နဲ့ဆက်လုပ်လဲဆိုတော့အစတုန်းကကျွန်တော်တို့ဒီနည်းပညာပိုင်းအကူအညီပေးတဲ့မိတ်ဆွေတချို့ရှိတယ်ပြီးတော့ဒီကကျွန်တော်ရဲဘော်တွေနဲ့ပေါ့နော်အဓိကတော့ကျွန်တော်ဗီဒီယိုရိုက်တာလဲကျွန်တော်ပဲလုပ်တယ်အစ်တလုပ်တာလဲကျွန်တော်ပဲဒီonline board တင်လဲအခါလဲကျွန်တော်ပဲတင်နေပေါ့နော်ပြီးရင်ဒီ Facebook page မှာ post တွေပါရေးတာပေါ့လေကျွန်တော်ပဲအဓိကလုပ်ပါတယ်ဟုတ် YouTube channel တွေကတလားဘလောက်ဝင်လဲဆိုတော့ပုံသေးတော့မရှိဘူးကျွန်တော်တို့ဟိုးအရင်ဆက်ဆက်လုပ်ချင်းတော့ဒေါ်လာ3000 4000အဲ့လိုမျိုးပေါ့နော်နောက်ပိုင်းတစ်ဖြည်းဖြည်းနဲ့ကြာ5000 6000 1000ကျော်တဲ့လာရေးလဲရှိတယ်ဒါမဲ့ဟိုကံမကောင်းလို့ပတ်စံထုတ်မရတဲ့လာတွေလဲကြုံနေပေါ့နော်အဲ့လိုမျိုးဆိုတော့ပြန်များအားဖြင့်ကတော့ဒေါ်လာ1000နဲ့အထက်ပေါ့နော်ကျွန်တော်တို့အဲ့လိုပြောလို့ရပါတယ်အခုနောက်ပိုင်းကတော့ဟုတ်တက်ရင်ရုံပိုင်းမှာတာဝန်ထမ်းဆောင်ခဲ့ပြီးတဲ့နောက်သူကစနိုက်ပါတက်ခွဲမှလည်းပါဝင်ရင်းရှေ့တန်းစစ်မျက်နှာကိုလည်းလိုက်ပါခဲ့ဘူးပါသေးတယ်အဲ့လိုကနေမှရဲဘော်တွေရဲ့လက်နက်ခဲယံမလုံလောက်မှုတွေစားရေးတောက်ရေးကြက်တဲတာတွေကိုကြုံတွေ့ခဲ့တဲ့အခါမှာတော့ကိုယ်တိုင်ရဲဘော်တွေကိုငွေရှာပေးခြင်းစိတ်ဖြစ်ခဲ့ပြီးသူ့ရဲ့ထောက်ပို့ခရီးလမ်းကိုစတင်ခဲ့တာပါဒီလိုနဲ့ပရိသတ်ပင် YouTube Channel ကို2021ခုနှစ်နိုဝင်ဘာလ24ရက်နေ့မှာစပြီးအသက်သွင်းခဲ့ပါတယ်ဒီ digital ဘိုင်းကနေထိုးပေါက်တဲ့ခါကျတော့ဟိုအရင်တော့အခက်အခဲမရှိပါဘူး။ဟိုကျွန်တော်အရင်ကလည်းဒီလို background ပဲလာတာဆိုတော့လေ။တော့အရင်အခက်အခဲမရှိဘူး။ဒါပေမဲ့ဒီမှာကဟိုအကန့်အသတ်တွေရှိတာပေါ့နော်။ပြီးတော့နောက်တစ်ခုကအခုနောက်ပိုင်းဆိုရင်ကျွန်တော်တို့လောကကံရနည်းနည်းခက်ခဲလာပါပေါ့နော်။ဒီတိုက်ပွဲတွေပါဖြစ်လာရဲဆိုတော့အဲ့လိုမျိုးအခက်အခဲလေးပဲရှိပါတယ်။နေရာရွှေ့ရပြောင်းရတာမျိုးတွေပေါ့နော်။ video တွေ video content တွေဖန်ပြီးမယ်ဆိုရင်ကျွန်တော်တို့လုံချင်တဲ့စိတ်ကူးကအများကြီးရှိတယ်ပေါ့နော်။လုံလို့ရတာလည်းရှိ။ဒါပေမဲ့ဟိုအကန့်အသတ်တွေရှိတာပေါ့ကျွန်တော်တို့ကဒီစီဟိုလှုပ်ရှားမှုပြင်းထန်တဲ့နေမီထဲမှာနေရဆိုတော့ကျွန်တော်စီရီးလျှို့ဝှက်ချက်တွေရှိတယ်ဒီနေမီကိုဟိုကိုယ့်ရဲ့ location တွေပေါ့နော် internet ပေါ်ကိုမရောက်ပါဘူးတော့ထိန်းသိမ်းရတာရှိတယ်ပြီးလို့ရှိရင် resources ပေါ့နော်ကျွန်တော်ပြောရမယ်ဆိုကျွန်တော်ဆက်လုပ်လို့ဆိုဘာသူဘာမှမရှိဘူးကျွန်တော်မှာဖုန်းတစ်လုံးပဲရှိတယ်အဲ့လိုမျိုးကနေမှဟို laptop တစ်လုံးအတီးမိတ်ဆွေတယောက်ကနေကူညီပေးလို့အဲ့ဒီ laptop လေးနဲ့ကျွန်တော်ဖုန်းလေးနဲ့ပြီးတော့အတန်သွင်းတဲ့ mic လေးနဲ့ပေါ့နော်အဲ့ပစ္စည်း3မျိုးတည်းနဲ့ကျွန်တော်ပရိသတ်ပြန်စခဲ့ရပါတော့အဲဆိုလာပြားတွေပါတယ်ဆိုလဲမရှိဘူးဗျာဒီမှာမီးလည်းမရှိဘူး wifi လည်းမရှိဘူးအဲ့တော့ကျွန်တော်တို့ဆိုလာပြားတွေကိုပါတာကိုဝယ်ရတယ်ဘက်ထရီလည်းကိုပါတာကိုဝယ်ရတယ်အဲ့လိုမျိုးပေါ့နော် internet ဆိုလဲအဆင်ပြေအောင်ကျွန်တော်တို့လှည့်ပတ်ပြီးတော့ကြံစီရတယ်ပေါ့နော်အဲ့ဒီစားစားခြင်းတော့ဆိုအဲ့ဒီဆိုလာပြားဝယ်တာတို့ဘက်ထရီဝယ်တာတို့ဆိုကျွန်တော်တထက်ဝယ်ဖို့စုထားတဲ့ပတ်စံတွေပေါ့နော်အဲ့ဒီပတ်စံတွေရကျွန်တော်တို့အဲ site ထုတ်ပြီးတော့ဝယ်ခဲ့တာဒါပေမဲ့အခုချိန်မှာတော့ကိုလုတ်ခဲ့တာလေးကဟိုအနေထားတစ်ခုရောက်သွားတော့ဒါကဟိုတန်တယ်လို့တော့ကျွန်တော်ကတော့ခံစားမိပါတယ်ဖန်ရီဇာဘွားမှာဂုံယူအဆုံဆိုတာတော့ဟိုမရှိပါဘူးပြောရမယ်ဆိုစိတ်ညစ်ရတဲ့အားရပဲရှင်စိတ်ညစ်ရဆိုတာဥပမာဒီပတ်စံထုတ်လို့မရတာတော့ပြီးလို့ရှင်ဒီလာကုန်တိုင်းလို့ရှင်ဟိုအဖွဲတွေကလည်းလူကြတယ်လीเนาะကျွန်တော်တို့တရင်ရဆိုလဲလူတာပဲကျွန်တော်တို့ဆိုလူတောင်ပိုများတယ်လူရနဲ့ခြေပြောရှိတဲ့ဟိုစစ်ကြောင်းကြီးတစ်ခုဆိုတော့ဟိုရေခါဘိုးတွေကိုမနေဘူးလူတယ်ပေါ့နော်ဒီချာလန်းနှပူကြည့်ဖို့အကုန်အများကြီးလိုကြတယ်တချို့အဖွဲတွေလည်းလိုကြတယ်အဲ့လိုမျိုးလာကူညီတောင်းကြတယ်ကိုမကူညာနဲ့မကူညီနိုင်တဲ့အခါကျတော့စိတ်မကောင်းဖြစ်ရတာပေါ့နော်ပြောရမယ်ဆိုရင်တော့အကုန်လုံးပေးကြင်ပါတယ်ဒါမဲ့ဟိုပွင့်လင်းပြောပြရင်ဗျာကျွန်တော်တို့ရဲ့အစိုးရ NUG တောင်မှပဲဒီတနိုင်ငံလုံးမှာရှိတဲ့ကာကွယ်ရေးအဖွဲတွေကိုဟိုအားလုံးမထောက်ပံ့နိုင်ဘူးပေါ့နော်သူ့မှာလည်းအကန့်အသတ်တွေရှိတယ်အဲ့တော့ကျွန်တော်တို့တည်လဲကျွန်တော်အကန့်အသတ်ရှိရပေါ့နော်အဲ့လိုမျိုးဆိုတော့တစ်ခါလေးကြာရင်ဟိုအားနာရပေါ့နော်စိတ်မကောင်းဖြစ်ရတာပါအဓိကတော့ဟုတ်ကိုပရိသားကအခုလို YouTube channel ကိုအားစိုက်လုပ်နေတဲ့အပြင်တစ်ဖက်မှာလည်းရဲဘော်တွေအတွက်ຫນွေဦးကြက်ချမ်းဆိုတော့တနိုင်တစ်ပိုင်းကိုပိုင်ရိတ်ခါလမ်းကြောင်းလေးတစ်ခုကိုလည်းဖန်တီးလို့နေပါတယ်ຫນွေဦးကြက်ချမ်းဆိုပြီးစတင်သတိတီးခဲ့တာကတော့အခုဆိုရင်ဆဲလာတင်တင်ရှိလာခဲ့ပါပြီအဲကျွန်တော်တို့ຫນွေဦးကြက်ချမ်းကတော့ကျွန်တော်ပရိသားပင်မစခင်လေးမှာပေါ့နော်ကျွန်တော်ຫນွေဦးကြက်ချမ်းလေးကိုလုပ်ဖြစ်တယ်
လုပ်ပြတော့ကျွန်တော်တို့ဒီအညာဒရာဆိုတဲ့အဖွဲ့ပြီးတော့ကျွန်တော်မိတ်ဆွေတယောက်ရေပေါ့နော်အဲနှစ်ယောက်သူတို့နှစ်ဖွဲ့ပေါ့ပါပေါင်းပြီးတော့ကျွန်တော်တို့ဒီချက်ချံလုပ်ဖို့တော့အရင်ကြီးလေးစိုက်ထုတ်ပေးရပေါ့အဲဒီကနေပြီးကျွန်တော်တို့အဲငွေဦးချက်ချံဆိုပြီးတော့ကျွန်တော်ချက်ချံလေးလုပ်ဖြစ်အဓိကတော့ရွေချက်ကတော့ဗျာကျွန်တော်တို့ဒီဟိုဘယ်လိုပြောမလဲကျွန်တော် PDF တွေလည်းဒီလိုမျိုးကြီးလုံးလို့ရရပေါ့နော်ကျွန်တော်ပရိသတ်ပဲစားလုပ်တဲ့ရွေချက်ဆိုလည်းဒီလိုပဲကျွန်တော်တို့ဒီအလှုံငွေတစ်ခုလည်းဟိုအားထားပြီးတော့ရက်တည်နေမယ့်အစားပေါ့နော်ကျွန်တော်တို့ရဲ့ကိုယ်ပိုင်ဝင်ငွေရလမ်းကြောင်းတွေတခြားရိတ်ခါလမ်းကြောင်းတွေပေါ့နော်ကျွန်တော်တို့ကိုယ်တိုင်ဖန်တီးမယ်ဖန်တီးလို့ရတယ်ဆိုတာလည်းဟိုပြကျင်တယ်ပေါ့နော်အဲ့လိုမျိုးရွေချက်တွေနဲ့လုံးဖြစ်တာပါအဓိကတော့ဒီဟိုကုန်စည်စည်းစင်းမှုတွေပြတ်တောက်သွားလို့ရှိရင်ကျွန်တော်တို့ကို့မှာဗျာအခုကျွန်တော်တို့ဆိုချက်ရှိရစိတ်ရှိတယ်တခြားဟိုစံဒီပါရှိရပေါ့နော်ဒီတခြားဟင်းဒီမြတ်ပါညာလည်းရှိရပေါ့အဲ့လိုမျိုးဆိုတော့ဟိုကိုယ့်ရဲ့ဟိုကိုယ်ပိုင်ရိတ်ခါလေးအနေနဲ့ပေါ့နော်ဒီလိုမျိုးရိတ်ခါလမ်းကြောင်းဖြတ်တောက်ခံရတာပေါ့ဆိုရင်ကျွန်တော်ဒေတာတွင်ပါရင်ဒီရိတ်ခါလမ်းကြောင်းဖြည့်ရှင်လို့ရအောင်လို့အဲ့ဒီရည်ရွယ်ချက်လေးနဲ့လုပ်ဖြစ်တာပေါ့ကိုပရိသာလိုပဲအခက်အခဲအမျိုးမျိုးကြားကကိုစီနိုင်ရောင်ဝန်ထမ်းရင်းနဲ့တော်လှန်နေကြတဲ့သူတွေလည်းအများကြီးရှိနေကြပါသေးတယ်ဒါကြောင့်ပြည်သူတွေအနေနဲ့လည်းဒူးမထောက်လက်မမြောက်ပဲအာတင်ရှိဆက်တော်လန်ကြဖို့သူကအခုလိုပဲစကားပါလိုက်ပါရရှင်ပြည်သူအတွက်စကားလက်ဆောင်တော့ပြောရမယ်ဆိုပြည်သူတွေလည်းအကုန်လုံးကြက်တဲနေကြသိပါတယ်ပြည်သူတွေကြက်တဲရယ်ဆိုတာကျွန်တော်တို့ကြက်တဲရတယ်တူတူပါပဲကျွန်တော်တို့ကပြည်သူတွေရဲ့ထောက်ပံ့အကူအညီနဲ့ရပ်တည်နေရတဲ့လူတွေဆိုတော့ပြည်သူတွေကြက်တဲရင်ကျွန်တော်တို့ကပို့ပြီးတော့ကြက်တဲတာပေါ့နော်အဲ့တော့ဒါမှမဟုတ်ကျွန်တော်တို့ဟိုအကောင်းဆုံးဟိုလက်တွေချိတ်ဆက်ထားပြီးတော့ပေါ့နော်တယောက်ဖိမကူညီနဲ့ရှေ့ဆက်ကြမယ်ဒီလိုဒါကမှုန်တိုင်းတစ်ခုလို့ပဲကျွန်တော်တို့ကတတ်မှတ်မှာပေါ့နော်အချင်းချင်းကျွန်တော်တို့ကျဉ်းကျဉ်းခိုင်ပြီးတော့အချင်းချင်းဖိမကူညီပြီးတော့ကျွန်တော်တို့ရှေ့ဆက်ကြမယ်ပေါ့နော်ကျွန်တော်တို့မှာရည်မှန်းချက်ရှိတယ်ယုံကြည်ချက်တစ်ခုရှိတယ်ပန်းတိုင်တစ်ခုရှိတယ်အဲ့ဒီပန်းတိုင်ကိုကျွန်တော်တို့ကသွားနေတယ်အဲ့ဒီပန်းတိုင်ကိုရောက်ဖို့အတွက်ကျွန်တော်တို့ကနေ့စဉ်နဲ့မျှအားထုတ်မှုတွေလုပ်ရမယ်ကျွန်တော်တို့ဒီလက်နက်ကင်နဲ့အပိုင်းကလည်းလက်နက်ကင်နဲ့အပိုင်းသူဟာသူတွေ့ရွေ့ပေါ့နော်ဆက်ပြီးတော့ရှေ့ဆက်နေရမယ်ဒီပြည်သူတွေဘက်ကလည်းပြည်သူတွေအပိုင်းပေါ့နော်ပန်းတိုင်ကဘယ်တော့ရောက်မှာလဲဆိုတော့ဟိုအတွေးမျိုးနဲ့ဟိုကိုကိုအလျှော့မပေးလိုက်နဲ့ပေါ့နော်ကျွန်တော်တို့မှာရည်မှန်းချက်ပန်းတိုင်ဆိုတာရှိပြီဒါပန်းတိုင်ဆိုတာရှိရတော့ကျွန်တော်တို့ကနေ့စဉ်အားထုတ်နေလို့ရှိရင်တစ်ချိန်မှာပန်းတိုင်ကိုရောက်မယ်အဲ့တော့အဲ့ဒီနေ့ကိုရောက်တဲ့အထိကျွန်တော်တို့ကြံ့ကြံ့ခံပြီးတော့စူးစမ်းပြီးတော့ရှေ့ဆက်ကြပါလို့ကျွန်တော်ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်